เนี่ยมาเลยอ้าจ่ายมล่ะအရင်နဲ့အားကြောင့်ကောင်းတယ်လေချစ်ဖို့လည်းကောင်းတယ်မချောနဲ့ကောင်းတယ်အရင်နဲ့လိုက်တယ်ပြီးတော့အဲ့ခြေရဲ့ဆင်းဆိုလို့ရှိရင်အခုမနိုင်လို့မချောဟဲ့ဘာလို့လုံးနေရလဲဖြစ်တယ်ညာဖြစ်တယ်ပြောနေရဆိုတော့အာဟိုပါပေါ့အခုနဲ့မှလည်းအရင်ချစ်ဖို့ကောင်းတယ်အားနဲ့ကြပါလေအဲဒီထဲမှာပါတယ်ကျွန်တော်တို့အဖွဲ့သားတွေပေါ့နော်အဓိကအဖွဲ့သားတွေပေါ့ဟုတ်ဒီရွှေရှင်တို့လေးတွေပေါ့နော်သူကဒါအစ်စလားတူတာတော့ဆိုင်မှာသွားဟုတ်လားဟိုကျွန်တော်အနေနဲ့ကတော့ဒါကပထမဦးဆုံးပဲလေဟိုပထမဦးဆုံးရိုက်တဲ့ကားလည်းဖြစ်တယ်ဒီလိုမျိုးပထမဦးဆုံးရိုက်တဲ့ကားမှာအောင်မြင်တယ်ပြီးတော့အဲ့လိုမျိုးဒီကားနဲ့ပဲအလူလေးတွေလောက်ရတယ်ဒီကားနဲ့ပတ်သက်ပြီးတော့ပဲလက်ဆောင်လေးတွေရတယ်ဆိုတော့အဲကျွန်တော်အနေနဲ့ကတော့ဘာမှပြောစရာမရှိပါဘူးများအားလုံးပြည့်စုံပါတယ်ပြီးတော့ဒီလိုမျိုးအောင်မြင်တဲ့အတွက်ဒီပိုပို entertainment ကိုလည်းကျွန်တော်နောက်ထပ်ကားတွေလည်းအများကြီးအောင်မြင်ပါစေလို့လည်းဆုတောင်းပေးပါတယ်ခင်ဗျာ။အရာတော့အရန်ပျော်ပါတယ်။ဒါကလည်းဟိုဒါပြိတ္တအပီလို့ဟိုဒီလိုမျိုးကားအောင်မြင်တဲ့ကားအောင်မြင်တော့လည်းဒါမျိုးလေးတို့ဟိုပြန်ပြီးတော့ဒီလိုမျိုးလေးလက်ဆောင်အမှတ်တရလက်ဆောင်ရတယ်ဆိုတော့အရန်ကိုဝမ်းသာပါတယ်။ပြီးတော့ကိုယ်ဒီဟိုပါပေါ့ဟိုတေချာဟိုအများကြီးစူးစမ်းပြီးရိုက်ထားတဲ့ကားလေးကိုလိုမျိုးအောင်မြင်ပြီးတော့ဟိုပြိတ္တလက်ခံတဲ့ဟို၁၀နှစ်တက်တဲ့အတွက်လည်းအရန်အတိုင်းမသိပျော်ရတယ်။ရိုက်ထားတယ်ရိုက်နေတယ်ကိုကြီးက။ရိုက်နေတဲ့ကားတွေကဟိုကမိသီးတွေတို့ဘေးပါးချမ်းနေကြံနေတယ်အမတ်တရတော့ကျွန်တော်တို့တွေခုနကပြောသေးပါရိုက်နေတော့ပဲဟိုဂျားထဲမှာကျွန်တော်တို့ဟိုရိုက်လိုက်တဲ့ကက်လေးတွေရှိတယ်တချို့ဟာလေးတွေဖြတ်လိုက်တာလေးတွေရှိတယ်ဟောလေဥပမာဆိုရင်ဟိုကောင်မလေးနဲ့ရဲရောင်နဲ့ပန်းချန်ထဲမှာစကားပြောနေတဲ့အခန်းဆိုရင်ရဲရောင်ခီးသွားနေတော့ကျွန်တော်တို့နှစ်ယောက်တည်းရိုက်လိုက်တာရှိတယ်ပြီးတော့အစအနေပြန်ရိုက်ရဲရောင်ပြန်ရိုက်တော့တဲ့မှာအပြီးတော့သူ့ကိုခြေခံနေမှာကျွန်တော်ကမနိုင်လို့မနိုင်လို့တိုင်ပန်နေတာအဲ့ဒါလေးပဲဟုတ်တယ်အဲ့ဒါလေးပဲနော်အဲ့တော့ဟန်ဆောင်လာတော့ကိုတို့အခုညီမကနည်းနည်းပိတ်ပါတယ်လို့အဲ့နဲ့ဟိုညီမကပထမဆုံးနေနော်အဲ့စင်ညာရတာဆိုအဲ့ဟာလေးဒါအမှတ်တရပါလေဟုတ်ဟမ်မချုံးပြဲချီနေတာချောတော့ချီပါလေဒါအခုမှဒါပေမဲ့ဒါဟိုဘာမှမပြောဘူးဒါအလုပ်လုပ်တာဆိုတော့လေချောလဲရှိတယ်ပြင်းသားမှာဟိုသူကလည်းအဲ့လိုမချီနဲ့ဟိုလိုချီဒီလိုမချီနဲ့မတို့ပါဘူးမတို့ပါဘူးဒါကကျွန်တော်တို့ဟိုးရင်နဲ့အတိနေတဲ့လူတွေပဲအားမဖြစ်ဘူး။အဲ့သူကအဲ့လိုတော့မဟုတ်ပါဘူး။ဒါတော့အလုံးစအလုံးလားသူနားလဲပါတယ်။ဟုတ်။အဲကိုနေဝင်းနဲ့အိမ်ငံကိုငမန်ကြီးဒီ character နဲ့ကလည်းအရန်ဟိုလိုက်တယ်ပေါ့နော်။ကို fighting လေးတွေကတော့ကိုပထမဦးဆုံးတရုတ်ဆောင်နေဆိုပေမဲ့လည်းအဲ့လိုလုံးဝမထင်ရမယ်နဲ့ character နဲ့လုံးဝဟိုကတိဖြစ်ပြီးတော့ဟိုပြန်ကြည့်ရခါမှဆိုတော်တော်ဝိုက်တယ်။ကိုရိုက်ခဲ့ရကားဆိုမင်းလေး3-4ခေါက်လောက်ရှိပြီပြန်ကြည့်ရဆိုအရန်သဘောကျတဲ့ကားပါ။ဟုတ်ဟုတ်။ကျေးဇူးတင်ပါတယ်။တချို့ကလေးတွေတော့ကျွန်တော်တန်းရင်တန်းနေတာပေါ့လေ။ကျွန်တော်ပထမဦးဆုံးရိုက်တာဆိုတော့ဒါပေမဲ့ဟိုဘယ်လိုပြောမလဲ။ဟိုကျွန်တော်ပုံစံနဲ့လေဒါပေမဲ့နောင်တော့လည်းအဆင်ပြေသွားမှာပါဒီတက်ပို့ပြီးတော့လေပြီးတော့မင်းမြို့ဆိုရင်ကသူဒီကားထဲမှာ3ယောက်ကြားထဲမှာဆိုတော့လေသူငိုရတဲ့ကန်းနေဆိုတော့အရန်များတယ်အဲကျွန်တော်တို့ဆိုရင်ကြည်နေနေဟိုကျွန်တော်ကတော့ရှိနေများတာကိုရှူတယ်မှာအဲသူအာသူဟာငိုနိုင်တယ်နော်သူတော့မပင်ပန်းဘူးလားမသိဘူးအဲအဲ့လိုမျိုးပါလေသူလည်းဒါကတော်တယ်ဒါကလည်းသူကြိုးစားတယ်အချိန်လည်းပေးတယ်တကယ်လည်းအလုပ်လုပ်တယ်အဲ့လိုတော့မပြောရပါဘူးခင်ဗျဟိုကဒီတခြင်းဆိုနေတာမဟုတ်တော့လေသူကသူဒီ dialogue ကတော့ dialogue ပဲကျွန်တော်တို့လည်းတခြင်းဆိုတဲ့လူတွေလည်းအပြင်မှာလည်းစကားပြောတာ ਉਹ စကားဆိုတော့တခြင်းလုံးချင်းဆိုတာမဟုတ်လေတရားမှာအဲ့တော့ကျတော့စကားပြောတဲ့အတိုင်းပါပဲအဲ့လိုပြောတယ်မဟုတ်ပါဘူးတရားမှာကျွန်တော်တို့ကရှိတယ်ဟိုလေဘယ်လိုပြောမလဲကျွန်တော်တခြင်းရေးရဆိုရင်လည်းဗျာဘယ်လိုပြောမလဲတခြင်းရေးဆိုတခြင်းတိုင်းကဟိုလေဒီအကြောင်းအရာကိုပဲရေးတာမဟုတ်လေတခြင်းတိုင်းကဘဝအကြောင်းတွေရှိတယ်တရားမှာအပျော်ပါအကြောင်းတွေရှိတယ်အချစ်ကြောင်းနေရှိတယ်အမုံကြောင်းနေရှိတယ်ကျွန်တော်ဟိုအမုံသချင်းနေလေရေးတယ်ဥမာအမုံမျိုးသူတို့ပါတော့တဲ့မှာကျွန်တော်ကအဲ့ချိန်တုန်းကကျွန်တော်အသေးကွဲနေမှာမဟုတ်လားတဲ့မှာဒါပေမဲ့ဒီအရာကိုရေးတော့မယ်ဆိုရင်ဒီအရာကိုခံစားပြီးတော့ဒီထဲမှာလိုက်ဖက်မဲ့အဟာနဲ့ကိုယ့်ရဲ့စကားလုံးနဲ့ဘလို့အစ်စ်ဖြစ်မလဲလူတွေစိတ်ထဲကိုဘလို့အစ်စ်ရောက်သွားမလဲဘလို့ဆမ်းမလဲကိုယ့်အာကိုနားထောင်ရင်လူများနဲ့ဘလို့မတူအောင်ဖြစ်မလဲဆိုပြီးတော့ပဲရေးခဲ့တာပေါ့လေရေးခဲ့တာဆိုတော့ဒီလိုမျိုးရိုက်တဲ့အခါမှာလဲဒါသူ့ကာရက်တာနဲ့သူ့အလူသူတရားပြောရမယ်ဆိုတဲ့အခါမှာကိုယ်ကပို့ပြီးတော့ချောမောအောင်ကျွန်တော်လည်းအများကြီးတော့မသိပါဘူးတကယ်ပါအဲ့တော့ကိုနဲ့အဆင်ပြေအောင်ပြောလို့ရမယ်အနေထားပေါ့လေလှုပ်ပြီးတော့ဟိုပါပေါ့တေးဥဆောင်တာပါပဲဟုတ်ဟုတ်ဟိုကျွန်တော်ကြည့်ပြပါတယ်ကျွန်တော်ကအရင်နေ့ကလည်းကျွန်တော်ဟိုအိမ်မှာလည်းကျွန်တော်ဟိုရုပ်ရှင်တွေအများကြီးကြည့်တယ်မြန်မာကားတွေပေါ့နော်မြန်မာကားတွေကြည့်တယ်ပြီးတော့ MRD 4 series တွေလည်းကျွန်တော်ကြည့်တယ်ဆိုတော့ကျွန်တော်တို့ကကြာပြီဗျာတည်နေတာတော့တကယ်ပါကျွန်တော်တို့တချင်းဆိုတဲ့သူတို့ကရိုက်တယ်ဒီတိုင်းပဲကျွန်တော်တို့တည်နေခရီးတွေလည်းအတူသွားဘူးတယ်ကျွန်တော်အလူတွေလည်းဟိုအရင်ကတည်းကလှုပ်ဘူးတာရယ်ကျွန်တော်သွားဘူးတာရယ်ရှိတယ်ဆိုတော့သူ့ရဲ့အနုပညာအကြောင်းကိုပြောရမယ်ဆိုရင်ကျွန်တော်အနေနဲ့ကြတော့သူနဲ့ရှင်တိုင်းဝါကကျွန်တော်အရန်နှုတ်တယ်။တဲ့မှာအဲ့တော့ဒါသူက experience အများကြီးရှိတယ်။
ဆိုတော့ကျွန်တော်အနေနဲ့သူ့ကိုသုံးသပ်နိုင်စွမ်းမရှိဘူးဒါပေမဲ့ပရိသတ်တယောက်အနေနဲ့ကြည့်မယ်ဆိုရင်ဘယ်လိုပြောမလဲဟိုအရန်တော်တယ်အရန်ကောင်းတယ်ပြန်ပါပြန်ပါလေကိုကြီးကိုနဲ့ကြတော့ရင်ထဲကလည်းဟုတ်တယ်ကိုပြောသူတိနေရလေကြာပြီအဲ့လိုမျိုးဖီးလေလေအတူတူသွားဦးရဲဆိုတော့ဟိုတိတ်ပြီးတော့ညှိယူချာမလို့ဒီတရုပ်ဆောင်တဲ့ချိန်ပါလေအကိုကဒီလိုမျိုးလေးညီမကဒီလိုမျိုးလေးလှုပ်ချင်တယ်အဲ့လိုမျိုးဆိုညှိပြီးတော့တရုပ်ဆောင်ကြရဲဆိုတော့အဲ့လိုပုံမပပါပဲတရုပ်ဆောင်ရတာလည်း stress မရှိဘူးเนาะကိုအဲ့လိုမျိုးဆိုတော့အရန်အဆင်ပြေရဲ့ကိုကနမီလီပြောသူလိုမျိုးကိုရပထမဆုံးကားဆိုရင်ကွာအရန်ကိုစူးစားတယ်ပြီးတော့တဲလိုက်ကတရုတ်ဆောင်ပိုင်းမှာကွာအရန်ရှိရဲဆိုတော့လေအဆိုတော်ပိုင်းမှာကြောကွာအောင်မြင်ပြီးသားဆိုတော့ဒါတရုတ်ဆောင်ပိုင်းမှာကိုအခုဆိုအရန်အောင်မြင်လာပြီဆိုတော့နောက်ထပ်လည်းကွာအများကြီးအောင်မြင်ဦးမှာဟုတ်ပါဘူးမိသေးစုနဲ့ပြေးပါလေတရားမတရားလည်းပြန်ပြေးအခုနဲ့မနေ့ကမတော်လည်းအားကြရမလားအရန်နဲ့အားကြဖို့ကောင်းတယ်လေချစ်ဖို့လည်းကောင်းတယ်မချောနဲ့ကွာအရန်နဲ့လိုက်တယ်ပြီးတော့အချီရဲ့စင်းဆိုလို့ရှိရင်အခုမနိုင်လို့မချောဟဲ့ဘာလို့လုံးနေရလဲဖြစ်တယ်ညာဖြစ်တယ်ရောင်းနေဆိုဟိုပါပေါ့အခုနဲ့မနဲ့ရမ်းချစ်ဖို့ကောင်းတယ်အားနဲ့ကြပါတယ်နားထောင်ကြည့်တယ်အခုတချင်ဆိုတန်အိမ်မဲ့သူအများကြီးပါပဲအခုပေါက်တဲ့တချင်တွေကအရင်မရတော့လေအကုန်လုံးနားထောင်ကြည့်ပါဟိုဟိုဟာပြစ်ပါတယ်အစင်တော့ပြေအစင်ပြေတဲ့လူကတော့ဟိုဟာရာဂိုင်လုံးကတော့များပါတယ်ဒါပေမဲ့ကျွန်တော်ဟိုတချို့လည်းအဲ့လိုမျိုးကျွန်တော်လိုအပ်ချက်လေးတွေကိုပြောပြတာလေးတွေလည်းရှိတယ်ကျွန်တော်အကုန်လုံး accept လုပ်ပါတယ်ကျွန်တော်လက်ခံပါတယ်ဘာဖြစ်ဆိုကျွန်တော်အခုမှစပြီးတော့ကျွန်တော်တင်နေတုံးဆိုတော့လေကျွန်တော်အကုန်ကြိုက်တယ်ကျွန်တော်လုံးဝမထင်တဲ့အလုံးပေါ့နော်အချစ်ဆိုတဲ့အရာချစ်ပြရတဲ့ဟုတ်ပါပြောပြရတဲ့အရာမဟုတ်ချစ်ပြရတဲ့အရာသိရမလားအဲ့ဒါဆိုကျွန်တော်မထင်ဘူးကျွန်တော်ဒီတိုင်းပဲအဲ့တည်းမှာကျွန်တော်မှုဝင်ပြီးတော့ကျွန်တော်လှုပ်လိုက်ဒါပေမဲ့အဲ့စကားလုံးကသွားတာပေါ့နော်ကျွန်တော်ထင်တဲ့အလုံးတွေကတခြားအလုံးတွေတော့အဲ့လိုမဟုတ်ဘူးဆိုတော့အဲ့တော့ရုပ်ရှင်ကကျွန်တော်ထင်တယ်လို့မဟုတ်ဘူးတချင်းနေရတာကျွဲရတော့ကျွဲရတော့ဘာပါပဲဗျာတချင်းချင်းနေကောโอเคကျွန်တော်တို့ဒီရုပ်ရှင်ဇာတ်ကားကိုကြည့်ရှုအားပေးခဲ့တဲ့ပရိသတ်တွေအားလုံးကိုကျေးဇူးအများကြီးတင်ပါတယ်ပြီးတော့မကြည့်ရသေးတဲ့ပရိသတ်တွေကိုလည်းကျေးဇူးအများကြီးတင်ပါတယ်နောက်နောက်လည်းကျွန်တော်တို့အမှုပညာလှူရှားမှုတွေရုပ်ရှင်တွေတချင်းတွေ music video တွေအကုန်လုံးကိုဆက်လက်ကြည့်ရှုအားပေးဝေဖန်သုံးသပ်ပေးပါအောင်လို့ပြောချင်ပါတယ်အားလုံးကျမ်းမာကြပါစေချမ်းသာကြပါစေလောဘဆန္ဒတစ်လုံးတစ်ပါးပြည့်စုံကြပါစေအန္တရာယ်ကင်းပေးရှင်းကြပါစေလို့ကျွန်တော်ကဆုတောင်းပေးပါတယ်ဟုတ်ကဲ့ပါမိတို့ရည်ပဲမိုးရုပ်ရှင်ဇာတ်ကားကိုအားပေးခဲ့တဲ့ပရိသတ်တရားချစ်စီနိုင်အောင်လည်းမိရဲ့ကျေးဇူးများကြီးတင်ပါတယ်မိတို့တစ်ဖွဲ့လုံးကလည်းတကယ်ကိုအခုကျေးဇူးများကြီးတင်တယ်ပေါ့နောက်ပြန်နောက်ထပ်အခုပြောသလိုမျိုးနောက်ထပ်ရုပ်ရှင်ကားတွေထွက်လာလို့ရှိရင်လည်းနောက်ထပ်ဟိုရည်ပဲမိုးတို့ပဲဆက်ပြီးအားပေးပါအောင်ပြောချင်ပါတယ်